Alongu mengla balu no konsel lo bare. Di kini natau ne na sebi ni yani cawila caw yani ti piad ke busau ne piad nama bauji basi. Jisu jame dunia alongu taki isu nama amshen mengla balu tapi nuksat lo tenu bodu piad ke tanu bama. Kaunji mengla ne nyengta cinta yau basi lo talau bi sukdau kaunji bi lo bare. Sukdau sakaca basu. Shen piad jisu demare. Niya sentai nukwato na thang dumya kaunchi piba. Digini le kuroye damatiya gu piyan le khan yubu yantua. Saunza chi shu jare. Chesya gao ne nyiku maunma miya gu dhaki shu nama ne kaunchi piba yi. Nanedo damatiya di chanru nama le naim bime. Tan shino wunyano piya ye. Tonten lampiya mu aapshe na le naim do nyamya si alen puen bilu jizu tine. Na thang dumya di sausya apshe si ba. COVID-19 kalama yauji duro di online option dhamma detana nukabat do miya gu khan yu jen jau yauji duro ye midazu miya nukabat do khan yu do duro ye ingde ma tawya pya ye chi ma do da gu tati namayla khana turo mu ba digani sisi sale song lampya le kuro chon nuk bai di pa mi chao takye ye shu nama option suk down we nga ba re pya ami Piada ke ye, jenis rogu cimua mare, jenaru digini, naku bato piala na thambu cimpi dulu, jenaru mani dongaro, mana ngeli, mieta ya kanlu ragaro, jenaru teningun ini wibyu kugu jen hepoi roming lah, jenaru tersete, pilu pira cimpi dulu, mani ga jenaru neneli atna apa cimbo no, jenaru neneli, Video kamera aci ni, lu sahun ni jauh atas apa sih? Teka dia mah, nenek ni cuci mukanya si dekah mah. Ada cule shalin ni, no si bane shalingu. Ada cuitu le di earphone ni, na tahu ino caya lagi mayung cide. Ada cuitu yau ten kapi na tahu ino caya naik barai. Ada cule midazu lagi cide kah, tan ture yali si le na lebi ba. Jadi ada cuitu lama macam tu mukanya si, jadi messenger ni piang caw caw, jadi ayah ni voice message ni. Jadi siapa ni shalingu atau cung ni, jadi sharing log tarik yang lagi jadi voice message ni piang pupi macam siapa, popya pilu barai. Atau zaman jangsa ni mah, tinggal ni wengah macam cung yang lagi macam piogi mah, Bali piogi ni ni dambo, no ni damb Bali piogi ni sorop. Jadi alang ti deh, nomi, no nomi roye midas, no nomi ni tu yau cian ni tu tan ni yau ha, pelim yulu kore. Zabji, na Berlin music. Berlin ye di bega, di bega namu ya barai. Enaga balai so House of Bread. Mosa indo lu di bega ya dulu zabji lu le di bega yari. Aro eri gani ma eli malas sura poku ne tu mema nomi tu tanaya mahalu ne kilo no ha. House of Bread, Mosa indo Berlin music gani zabji lu korre Berlin music gani tu moba biu biau ne. Eli malas sura dibayar, payah dikendi. Jangan uyi sembayan pshati lo dibayar. Nama gado payah dikendi. Jangan uyi sembayan pshati lo dibayar. Bi me tu tetamaro suyin zikir mianir. Mianir o tru belenga ni moba bi piangwaro. Cazama belu yitale sura. Belen mian luria baham pshio. Piangwar e tru liya madu yau tidor. No? Eli malah dire, tu tanah yang dire. Mahalau ni kilo, mahalau sura nama dibega ane jenlu dibayar. Kilo sura neng be adna dibega pionyan jenlu dibayar. Aro mahalau ni kilo ngale ane jenle pionyan jen adibe ne lune le laide. Pionjena yongci jenle tadi makhaimu. Sumpah cale mare kama. Belenga luri bama macamu nomi rumi dazu be jawar. Biasanya beli yang luar negeri, biang luar eh, nomi rumi dasu tau yang liang mana tau yang di luar. Atau dia uji jangan pih, jangan ruye sumpah cedih mama mibu. Eh jangan ruye yui cemu rumi luai mibu. Tama jangan sajur, mieran tonton ni deh suatu yer. Atau dia beli mew suraga zabji, House of Bread, Mosa Endolu, deh be yer. Tapi isu mui gede mew pshede. Atau dia sakau macam si bi me cintai yang biang biang lema. Dikini cedoh ni gua mama. Tentu dama jadi cetek jen si bi me, tapi pihane dua lado tu dua cawan jen pihane hamap si de. Ayam terkali cuci yariga pihama pare sumpah cedih macam si mibu, pihade kemam pare yui cemu ri macam si mibu api jenai. Nau chance arah ma
ยุทธชกายุเนาะจารย์อารมณ์ตีเลยยุทธชกายุยุทธชกายุก็ทะคีชุกูติสสาผောက်ပြီးတော့ยောင်းซ่าတယ်เนาะทะคีชุกูงวยจัด 30 Lakin Shuga Yaniti at the Shemi Gangji Bini Rapshi. Down the Guinea General Yet, that Dama, General Piago, this sa shi jin ha. How did Paya yet Darwin Eugene with General Kayame? Chadoni go mama, good Darwin go Eugene, Bim Mambi Matsibide. Paya Darwin Eugene, that Darby Wamya Yarapshi. Dalu Shills or Apigene, Dajan Janoga, Sunny Ni, Manane, Yan, Yanni Major, Nachi, Wing Hale Kamajo, Baja, Wing Hale, ไอ้ตัดตูมะဆိုတော့เนาะကျွန်တော်မှတ်မိမယ်လို့ယုံကြည်တယ်ကျသာတို့လုံးမှာไอ้တဲ့သူတွေရှိမယ်ကျွန်တော်လူငါးယောက်ရဲ့ไอ้ချင်းကိုကျွန်တော်ပြောပြတယ်အဲ့မှာကောင်းတဲ့ไอ้ချင်းပါတယ်ဆိုးတဲ့ไอ้ချင်းတွေကျွန်တော်ပါတယ်အဲ့ဒါနဲ့ဆက်ဆက်ပြီးဒီကနေ့အဲ့ဒီไอ้ဒါနဲ့ပတ်သက်ပြီးတော့နောက်တစ်ခုပြောပြချင်တယ်အဲ့ဒါဘာလဲဆိုတော့ဒီကနေ့ဝေငှမဲ့ခေါင်းစဉ်ကသုံးမအိတ
see that Yarishi. My door gong, a lumia. Now shut the Yarishi. I tell you, shall leisure job your mapshi. Already, we come and gongs a ma a see do yamia. Jerva thuri, Kaliha, Yogi the rope, your house down, a lumia. Hajanza put a thick boon in this yay. How a young priest on worship, chimwane. A young soy need a CIA, Edda Sue and a general Illumian is in him a badoy. How they sit down at Dugany was for Ainayame? How they chimono Duga Pialu beams or a Yoniame? Dalio Jarunali am up shed. Down the need Chito Nico Monwamia, down the need Lila me, two ma exi do yamia, Cherugo Bariga, ma exi bule. Two the gown to a Illumia on Bari Lutale. Not Dalio Jaru Sinje, Lila Mapchede. Aro, eri yane patabi, diga chani jerum papia jene, Nasat tongu miao do sala. Now, abangin neku jo papi jene, now, Nasat tongu miao do sala. Abangin neku, nengeli jerum papi jemare, Nasat tongu miao do sala, bangin ne. Then neku sapine bubido, not dajor alon luyavare, tabi me, utuma e seed yane patabi, tia andali papia jene. Tabia biadi, nai tu dame chedomu e, na di senya makanya. Saint Lando Josiah Yanai Nago, AC Domu E. Aro Loga Ma Payaga, Janrugo, Tho Ding, Tua Tho Ding Ludua. Yinone, Payajaru Tho Ding Pede, Jarua Tho. Aro Loga Ima attains or Lurivia. Uma, Chong the Jong Longo, Taina, Chong Oji attained her. Na? A Chong Sia Yi Chong Sia Maya Chizome, Di Chong Nebata be to Sopia Yare, to Usau Yare, to Yenjo Jamugo, can you are. Our chow of a pile, to the omnialar. Now, father me or tainam do them, meva. Now, father me did the chop, bones am a giant, that me, my bio, do biole, ha, meva, lamb yor. Ha, meva, masoma, ula, so we don't sub yor. Our father me or tainam do they, meva, tainan. Meva, tainan. Well, father me the cuckoo, loying, down, a man, biore, that me pine, but do gown, meva gown. Down that me or me by a tea, but of the other king, I general that me be like this, or young chee loop beat up shit. Aro, young chee loop beat a job, your dad me to your teacher, tain they be a race or do ya. Down that me or me by a tea. Gao taina valet, driver. Not god driver, gum mounted to attain it. Mounted me to taina. Then mogo taina by captain attain it. Laying the cool old taina valet, pilot got taina. The low way, young chee do go taint her. Though they look or a payasa came, I'm shed, army. Now, Jansa, my salon say up your retiring, I do dame chitomu. I do dame chitomu ilu, one can like my do sutler, nadi sin ye makaya. Masin ye ya ulu bura mono. Sin ye makaya lubura. Masin ye aran and sin ye makaya aran and maduno. I got a terrible up here, create, create, Yojidu Cream being out of the Loma Sayer or the Mobu. Say Emma Kayas or how the Bamang with Jim Machibi, Meduma, 6 inch machine.
ဆက်ဆင်းရခြင်းမရှိဘူးအဲ့တော့ကြည့်လိုက်တော့ဘာမှမရှိဘူးဒါပေမဲ့သူကစိတ်မဆင်းရဲဘူးဟုတ်တထေးတဲ့သူကအေးဆေးပဲပြောနေဘာမှအဲ့ဒါဆင်းရဲမခံရတကယ်လို့ကျွန်တော်တို့ကထင်တယ်လူဆင်းရဲတာနဲ့စိတ်ဆင်းရဲတာလူဆင်းရဲတာထက်စိတ်ဆင်းရဲတာပိုဆိုးတယ်ကျမ်းစာပြောတယ်မဆင်းရဲရလို့မပြောဆင်းရဲမခံရလို့ပြောတာ ကျွန်တော်သက်တာမဟုတ်တယ်ခက်ခဲခြင်းရှိပေမဲ့သက်တာခြင်းသူရှိနေတယ်ပြီးတော့စိတ်နှမ်းသောကြဆားရရနိုင်ငါ့ကိုအိတ်စီတော်မူ၏အိတ်တာကသောတာမန်မဟုတ်ဘူးဗျပုံစံနာနဲ့ရနိုင်အိတ်စီဤလို့မပြောဘူးစုညံပွက်လို့ရိုက်တဲ့နေရာမှာအိတ်စီဤလို့မပြောဘူးသူကဘာပြောလဲစိတ်နှမ်းသောကြဆားရရနိုင်အိတ်စီတယ်ဟောဒီကနေ့ခရိယံသက်တာမှာကျွန်တော်ယုံကြည်သူကိုဖခင်ကစိတ်နှမ်းသောကြဆားရမှာအိတ်စီတယ်အဲ့
ရဲ့တကူလုံးဖွဲ့စည်းပုံ80ရာခိုင်နှုန်းကရည်တတ်ပါတယ်ရည်တတ်ပါတယ်တောင်သိုးတွေကိုလိလာလိုက်ရင်သိုးကအစာမစားပဲနေလို့ရတယ်ရေမတော့ရင်သိတယ်အဲ့တော့ယုံကြည်သူခရိယံလည်းအချားရဘာမှမရှိလို့ရတယ်နှုတ်ကပတ်တော်မရှိရင်အဲ့ဒီယုံကြည်သူကြဆင်းပြီဘာလို့နှုတ်ကပတ်တော်ရည်ဖြစ်တယ်ဒါကြောင့်သိုးတကောင်ကိုအိတ်လို့မရအောင်လုပ်တဲ့အချက်ဒီထဲမှာကျော်၄ချက်ပြောမယ်အဲ့လေးချက်ရဲ့နံပါတ်1ကိုမသွန်းခင်မှာသိုးနဲ့ပတ်သက်တာလေးကြောအရင်ရှင်းပြ။သိုးဆိုတာကသိုးနဲ့ပတ်သက်ပြီးတော့အချက်12ချက်ပြောပြ။နော်အချက်12ချက်ပြောပြမယ်။နံပါတ်1ချက်ကသိုးကဣသရေလလူမျိုးတွေမွေးတဲ့တိရစ္ဆာန်ဖြစ်တယ်။စိတ်နော်စိတ်ထက်ကိုယ်ခန္ဓာနည်းနည်းပူကြီးတယ်သူကအမွှေးထူတယ်။ဒါကြောင့်သိုးမွေးတာကအခြားလူမျိုးသိပ်မမွေးဘူး။ဘာလို့မွေးလဲ?ဣသရေလတွေမွေးတယ်ဒါကြောင့်ဆလန်ဆရာကလည်းပြောတယ်ဒီရောက်ကြည့်ပြီဟုတ်တယ်ထောက်ပြသည်ငါကြီးသိုးတိန်ဟုတ်တယ်ကျမ်းစာမှာကျွန်တော်တို့ကိုသိုးနဲ့ဖះကနှိုင်းတယ်သိုးနဲ့နှိုင်းတယ်ဒါကြောင့်သိုးတကောင်ကစိတ်ထက်ပူကြီးတယ်အမွှေးထူတယ်ဆိုတာတွေ့ရတယ်နံပါတ်1နံပါတ်2သိုးမှာကျွန်တော်အဲ့ဒါတော့ပြောဘူးတယ်ဗျသိုးမှာအဲ့နံပါတ်1မှာပဲအချက်အခွဲလေး9ချက်လောက်ရှိတယ်နောက်အဲ့ဒါလေးချုပ်ကြားဖို့မယ်ကျွန်တော်တော်တော်လေးပြန်ပြောမယ်နံပါတ်1သိုးအမွှေးကိုညက်ပြီးအနှွေးတယ်ချုပ်ရင်နှွေးတယ်နံပါတ်1သိုးသားဆိုင်အားရှိတယ်နံပါတ်3သိုးနို့တော့ရင်ကျန်းပါတယ်နံပါတ်4သိုးရဲ့အရေကုန်ကိုဆွဲလံပြီးတဲချုပ်ရင်အဲ့ဒီတဲထဲမှာနေတဲ့သူကကျန်းမာရေးညီညွတ်တယ်နံပါတ်5သိုးရဲ့မစင်ကနှလုံးရောဂါပျောက်သိုးရဲ့မစင်နဲ့ဆေးဖော်ရင်နှလုံးရောဂါပျောက်နံပါတ်6သိုးရဲ့ကျင်ငယ်ကိုနားတဲ့ထဲနားခိုက်တာပျောက်တယ်နံပါတ်9သိုးဂျူမှုတ်ရင်ဣသရေလတွေကဖះမရှိခိုးခြင်းကိုရင်သိုးကြုံမှုတ်ပြီးမှဖះရှိခိုးတာပြောကြင်တာကနေတို့တောတို့မှာဆိုခေါလောင်ထိုးပြီးမှဖះရှိခိုးတယ်ဣသရေလကြောင့်သိုးကြုံမှုတ်ပြီးဖះရှိခိုးတယ်ဒါကြောင့်ဒီသိုးကြုံမှုတ်တဲ့အသံချားတာနဲ့ဟိုးရင်တော့ကဆိုရင်ဣသရေလကသိုးကြုံမှုတ်ပြီးဆုတောင်းရင်ပို့ပြီးနမိတ်လက္ခဏာခံစားရတယ်လို့သူတို့ကဝန်ခံတယ်ဒါကြောင့်သိုးကြုံကထူးခြားတယ်သိုးမှာဂျိုးပါတယ်ဒါပေမဲ့ဂျိုးကကောက်သူများလိုချုံပြီးဒုက္ခမပေးဘူးဆိုတာတွေ့ရတယ်။နောက်ဒါနံပါတ်1မှာဒါသိုးနဲ့ပတ်သက်ပြီးအချက်9ချက်တွေ့ရတယ်။နံပါတ်3တတိယချက်ကတော့ဘာလဲဆိုတော့ကျန်းစာတော်လုံးမှာသိုးဆိုတာ186ချိန်တွေ့ရတယ်။ပြန်ပြောမယ်သိုးဆိုတာ186ချိန်တွေ့ရတယ်ကျန်းစာတော်လုံးမှာ။အဲ့နံပါတ်3မှာပဲသိုးဒိန်းဆိုတာအချိန်80တွေ့ရတယ်။ကျန်းစာတော်လုံးမှာသိုးဆိုတာ186ချိန်တွေ့ရတယ်သိုးဒိန်းဆိုတာအချိန်80တွေ့ရတယ်။နောက်တစ်ခုကတော့ကျန်းစာတော်လုံးမှာသိုးတငယ်ဆိုတာ164ချိန်တွေ့ရတယ်။အော်ပြန်ပြောချင်တယ်ကျန်းစာတော်လုံးမှာသိုးဆိုတာ186ချိန်တွေ့ရတယ်။သိုးဒိန်းဆိုတာချိန်80တွေ့ရတယ်။သိုးတငယ်ဆိုတာ164ချိန်တွေ့ရတယ်။သခင်ယေရှုခရစ်တော်ကိုပဲသိုးတငယ်လို့ကျန်းစာကခိုင်းနိုင်တယ်ဆိုတာတွေ့ရတယ်။သခင်ယေရှုခရစ်တော်သည်သိုးတငယ်ဖြစ်တယ်။အဲ့တော့ကျမ်းစာထဲမှာသိုးတငယ်ဆိုတာသခင်ယေရှုခရစ်တော်ကိုခိုင်းနိုင်သလို164ချိန်သိုးတငယ်ဆိုတာတွေ့ရတယ်။ပြီးတော့ကျမ်းစာမှာသခင်ယေရှုခရစ်တော်ဒါဝိဒ်ရဲ့သားတော်လို့9ချိန်တွေ့ရတယ်။နောက်ကျတော့ဗာတိမဲကပြောတယ်ဒါဝိဒ်ရဲ့သားတော်ယေရှုလို့ပြောတယ်။ပြောကြတာကျမ်းစာထဲမှာဒါဝိဒ်ရဲ့သားတော်လို့သခင်ယေရှုကိုခိုင်းနိုင်တာ9ချိန်တွေ့ရတယ်။နောက်ဒါလေးကတော့
ติติเนี่ยอย่าลีหมูหลูพอปะจินผิดเลยนัมเบอร์ 4 นัมเบอร์ 4จักกะจั้นซาเรมากระบอกจั้นคันนี้ลีอังเงินเนกกะนี่ซะบีโตซะตุยอ่ะอะล่ะบาเลยสออาบีละกะปูโซราโตปูโซราไกนะกะบาเลอตีนันปูโซเรสอตุยอ่ะเนาะนัมเบอร์ 5 โตฤาก็เมียอนุเวสวาซาเรตุยกะยามะซาวนัตุยกะยามะซาวแล้วยงจีตูสอดากะตุยกะยาชอกยงลูไม่ နောက်ကပတ်တော်အစစ်ပဲယုံရတယ်ဆိုတာတွေ့ရတယ်။ဟုတ်တယ်ဘုရားရဲ့နှုတ်ကပတ်တော်ယုံရတယ်ဘုရားရဲ့နှုတ်ကပတ်တော်နဲ့ပဲသွားရတယ်ဆိုတာတွေ့ရတယ်။နံပါတ်5နံပါတ်6ကသိုးတွေကဘွက်ရီမတောက်မတန့်ရှင်းတဲ့ရီမတောက်စမ်းရီနဲ့ကြည်တဲ့ရီပဲတောက်ပြောင်းကျင်တာကသိုးတွေကသူတို့တောက်တဲ့ရီမှန်းရင်သူတို့တကူလုံးမှာရှိတဲ့စနစ်အကုန်ပြောင်းသွားပြောင်းမယ်သိုးတွေတောက်တဲ့ရီမှန်းရင် တက်ကူလုံးမှာဘိုက်နာတာတို့ဝန်သွားတာတို့ဝန်ပြတ်တာတို့တက်ကူလုံးစနစ်အကုန်ပြောင်းကုန်အပြောကျင်တာသိုးကရေတောက်မှမှားဘူးလို့ရတယ်အဲ့တော့ယုံကြည်သူလဲနှုတ်ကပတ်တော်ကိုနှုတ်ကပတ်တော်အတိုင်းကောင်းကောင်းခံယူဖို့လို့ရတယ်အေးအဲ့ဒီနှုတ်ကပတ်တော်အတိုင်းခံယူတာနည်းနည်းလေးလွှဲရင်သူစနစ်တန်နေပြောင်းကုန်အယူစတွေတွေးခေါ်တော့အကုန်ပြောင်းကုန်ဒါကြောင့်ကျွန်တော်ကဒီနေ့ဒီအကြောင်းအရာလေးဟော
ရှိတဲ့ရေမတောက်ဘူးတန်ရှင်းတဲ့ရေဆန်းရေသူတောက်တယ်သူတောက်တဲ့ရေကတန်ရှင်းရတယ်သိုးနံမပါရဘူးအညစ်ကြီးကင်းဆင်ရတယ်ရေချီနေမှာသူတောက်တဲ့အခါမှာခန္ဓာကိုယ်အတွက်သူအင်အားပြန်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကလွဲအောင်သွားတောက်လို့မရဘူးအဲ့တော့နောက်ကဘတ်တော့အစ်စ်ပဲတောက်ရတယ်ဆိုတော့တွေ့ရတယ်နံပါတ် 9 သူကဂျူပါတယ်ဒါပေမဲ့သူ့ဂျူကကူးနေတယ်သူများကိုအနေပြုလို့မရဘူးနောက်ဒီကနေ့ကျွန်တော်တို့ယုံကြည်သူဆိုတာသူများကိုအနေပြုလို့မရဘူးကျွန်တော်တို့ယုံကြည်သူကသူများကိုအကျိုးပဲပြုရတယ်ဆိုတော့တွေ့ရတယ်နံပါတ်10သိုးတကူလုံးမှာရေဓာတ်80%ရတယ်ရေမတော့ရင်သေးတယ်အော်ယုံကြည်သူကသူ့မှာဘာမှမရှိလဲရတယ်နှုတ်ကပတ်တော်မရှိရင်သူဝိညာဉ်ကကြဆင်းသွားပြီအဲဝိညာဉ်ကကြဆင်းသွားရင်သူမှာရှုပ်ထွေးခြင်းတွေက
Nogwat or diamond that she had a pianama bonchi bassi. Now number go. Number go got two ah. Don't leave me love with me at it. Amyazo me and chow baby. I damn a boo. Our Biogena got Doria a wee thing, mammy and tafu. Oh, two me yare near Lima, Doria, me and Mata Yanier. Audio GJ, General, take a wee mammy and lay at a mystery. General, me yare near my payago, dammy and move lure. Adigri Jarua de Kali, Loga Imaha Chayari, show me and me payago, mammy and Jerusalem show me. I don't do day nigger. Two me yare near Matru Nibi, Dilube Doria lay a chow shabji that had Dure umaji. Down in general, Payago, Mia, though, to do payap, yes, send a Saint Lando, Chasaya, Yaku, Kanzaya, Mapshit. Now, number the same. Number the cigar or two jarry. Tori got a toala yen and through Palla Landoye. Tori Palla Landoye. To Palla Lambi, Shimanicha yen. 2 years, so Ure, Lee, when we see that. Now, two suraga, pala lion, two dingo, la or, dama, two ring of young girl. Down in general, the dama, bawama, generally, pala lan or a curry, sheeted. Yaka, yaka, ba, loa, mamma, the curry, ma. Then chago, machinero, payauza, or payauza, co. Payago, that thumpy, payaga, dingo, piambi, demasima, pshede, or no go to up, she theare. Now, number setica, thuriga. ตรุตวนโลตรุเยฉรอกดิอสิตดิลွယ်ทวายหิงตูริกอสิตดิฉรอกดิตะคาลิลွယ်ตะดิลွယ်ทวายบาลุอะเลยสอตูเด้งกาบาลุอะเลยสอไอ้อสิตลွယ်เดอสิตกูอะคัมเซนตะคาลิชูบไลอ่ะชูบิตุเปลี่ยนเต้ไปพี่รอดุ๊กช้องเนี่ยเผ่าพี่เปลี่ยนซี้เป้งไอ้กาวทวายเนี่ยฉรอกกาปูพี่ปี้နိုင်เนี่ยสอตุยอ่ะ
Down the general Tatama, Chanrule, Jonji do Thoria, Luedoi, Payaya, Lato, a lad, Dime Payapian, Tepi lying. A yen tap will be a shame, Pia, Gangi Pian, she says, or do you? Now, number Sunday. Number Sunday Garo, Bali's Rock. Thoha Piantane Atamo Piantane Atan Giant to Elumiaro. To Elumia. Piantane Atani, Chops Hazi, that than Giant to Made up. Be not got Thoha Chucked at the wash day. Now Thoha, thick hunted. Thoha the Chandler San number two. Thoma the Chandler Sangu, Yampubu to a Lena Bamba. Bamba. I don't know, so to what the Chandler Sangu, Yampubu to a Muila Redrava Mahobu. Thosu raga, Tho Dain Nauku, Lipo Muila Redrava shit. Now, digging in General Tatamale, Chanruga, Turbago. Toabido, Chanruga, who took up people and a pupil Muila, though to me, Mahobu. Chanruga, Payaya, Athango, Natami, Payane, Loala, Bo, Payaga, Jarugo, Logamantara, shit. ดาวจรนาเลยดาวตู้อ่ะตัวเมียอย่ามาปิดตะพูตู้อ่ะตีขันตัดเลยตู้อ่ะเสิกชื่อเลยตู้อ่ะตู้กูตูเมียลาอุบะปิดเลยตัวช่องไปดาตู้อ่ะบ้าไม่ต้องเปียงเอ้าไม่คุชื่อเลยตู้อ่ะไม่ต้องเปียงตู้เด้งอ่ะเปียงต้องเปียงเลยแล้วเปียงมั้ยตู้ก็ไม่ต้องเปียงตู้เด้งอ่ะต้องเปียงเลยแล้วจังเลยสอตู้เด้งอ่ะรอตู้ตู้อธิมะคันตู้เด้งมารอตู้กากวยบุกริยาตะซาบลาลักษณะอสงปา ดาวนี้นี่ชะตอตูเมียจันรุกะตูဖြစ်တယ်ဟုတ်တယ်จันรุตัวที่ไข่ชะนาอาลุงอันเนี่ยอาลุงကိုတင်တုံးပြန်เสียမလို့ဘူးတုံးပြန်มาဘယ်သူလဲตูเด้งလို့ခေါ်တယ်ဖះပဲဖြစ်တယ်ဖះနာမှာဘုံကြီးပါစေဒါလေးကိုကျွန်တော်နားလဲရမှာဖြစ်တယ်ဒါကတော့ตูเนี่ยပတ်သက်ပြီးဝင်ငါတာဖြစ်တဲ့တကြောင်ဟိုตูเนี่ยပတ်သက်ပြီးကျွန်တော်เนี่ยအသေးစိတ်လေးပြောပြတာပါဒီထက်ပြောပြရင်လည်းအများကြီးရှိပါသေးတယ်လောက်ဆိ
ကျောက်ယွံ့ခြင်းရှိရင်အိပ်၍မရပါဘူး။နံပါတ်၁ကျောက်ယွံ့မအိပ်တတ်တော့။တော်ကျောက်မအိပ်တတ်တော့။သူတို့မှာကျောက်ဆရာချင်းအိပ်လို့မရတော့။တကယ်ချက်သောယုံကြည်သူများကျွန်တော်ကကျောက်ဆရာကိုစဉ်းစားမှာမဟုတ်ဘူး။ကျွန်တော်တို့အတွက်ရက်တီပေးတဲ့သိုးဒိန်အကြောင်းပဲကျွန်တော်ကစဉ်းစားမှာဖြစ်တယ်။တောင်သိုးတွေကသိုးကြံနဲ့ဝင်သွားရင်အဲ့သိုးအရင်ခေတ်ကအစ္စရေးတွေရဲ့သိုးကြံမှာတချို့ပြောတယ်။
Tu jang ye daga awa ma time ni aida dore ya aida. Taun janu di Israel di chida di Judah di Palestine tu be di Palestine ma de chu tu thain ne de chu Israel ma de chu tu thain ne di lo myo bo no tu be di Jerusalem no di Israel ma twa chi de ka ma di tu di ye tu jang ni twa chi ye di tu jang ni ma shi de tu di o tu a the ma tha bi tu dai ni ya be ma ait le so Toja awama eida. Ero ai awama turin kurai eida de cha. Uma wimpali be la la chave la la chende be la la. Titaga bawama tu dingu chapi ma tugu du kaisalu yam. Yojin naga tu ding shi de yu tuga lo one lo nida. On general e maso ma eida gashi. Ma kasu kara gashi. Lee maso lien ga baby ma lien sabjana. Temo on temo gashi. On also, you saw so general did damar on the da, a point by the gashi. Two jan, the gamshi. Two jan yaga bade mele, two reme. Don't you general that dama, a vision, general two ria, two jan, look for it, no good or emma veni. How did generally a two danga to da when you tam up shed? Ami. Don't you need chaton you go, mama, the guinea general to singing here, the each bar. General what or emma name, I know what orega, a shinga, which general go, da when you may, so two yard. Down to the garret, chop their sick shin to Illumia. How do my chop their sick so yin air sick by how to loma Illumia? Down the guinea, chance up your eh. Chop their sick, my baby would it, chit their sick, the group are a sick shin lendo sick be they. Our chance are my piatanago, chop their dune, piatanago, much chop their do. No, and I'll just shame me, popia jenny. The one chance are my piatanago, chop their do she day, then my piatanago, much chop their do she. Not Dalio General Shemiro, Popia Jenny, or a chance are Emma, Piatanago, Chok de Duga, Vulis, Rob.
တရှုဆယ်ဦးသူတို့ကြောင့်ဖတ်ချင်တော့လေရကျန်ခန်းကြီး73ငွေ32ဦးဖတ်ရင်တွေ့ရမယ်တော့လေရ72 33မှာနော်အဲ့မှာဖတ်ရင်ကျွန်တော်နည်းနည်းဖတ်ပြခြင်းနဲ့အဲ့ဒါလေးမှာဖတ်ခင်နည်းနည်းဇလံပြောပြခြင်းနဲ့ကျန်စာမှာဘာရေးထားလဲဆိုတော့မောရှိကဒီခါနန်ပြည်မဝင်ခင်မှာတရှုဆယ်နှစ်ယောက်ကိုခါနန်ပြည်သွားစုံစမ်းခိုင်းနေရက်40အဲ့ထဲမှာယောရှုနဲ့ကာလကဘာသွားလဲပြန်လာတဲ့အခါမှာ12ယောက်
တယ်သူကကြောက်တယ်တကယ်တော့သူဒိန်းလို့ခေါ်ရဲဖယားကသူတို့နှစ်40တောထဲမှာကျွေးပြီးတော့တကယ်ခဏမီပို့တာသူဒိန်းကိုမကြည့်ပဲနဲ့လောကလူသူတို့ကြည့်လိုက်တော့ဒီဆယ်ယောက်ကဘာပြောလဲအာမဖြစ်နိုင်ဘူးလေကျွန်တော်တို့ကနှံကောင်နေတဲ့ဒီခန္ဓာပြီးဝင်နေတဲ့သူတို့ရှိမှကျွန်တော်ရှုံးမယ်တဲ့အဲ့ဒီကနေ့ယုံကြည်သူခရိယာများယုံကြည်သူဖခင်သားသမီးများကျွန်တော်စကားကိုတခါလေးဖြစ်ဆက်လက်ခတ်တော့မပြောဘာကြောင့်လဲဆိုတော့ကျွန်တော်နှုတ်နဲ့ဝန်ခံတဲ့အတိုင်းခံစားရတာသူတို့ကပြောတယ်ငါတို့ကနှံကောင်စီရဲ့တဲ့သူတို့ကအကြီးကြီးတကယ်တော့ဟုတ်တယ်ဣသရေလလူမျိုးကဒီခန္ဓာပြီးကလူတွေရှေ့မှာတော့သေးသေးလေးပဲမဲ့သူတို့ကိုးကွယ်တဲ့ဖခင်အကြီးကြီးအဲ့ဒါကိုသူတို့ကဝန်မခံတတ်ဘူးအဲ့တော့ဘာပြောလဲဆိုတော့အဲ့ဒါလေးကြော်ဖတ်ပြမယ်တွန်းလျာကျမ်းခန်းကြီး73ငွေ33မှာကိုကြီးသောလူအမျိုးနွယ်အာဏကမျိုးနွယ်ဖြစ်၍အလွန်ကြီးမားသောသူတို့ကိုမြင်ခဲ့ကြပြီသူတို့ရှိမှငါတို့သည်ကိုထင်သည့်အတိုင်းနှံကောင်ကဲ့သို့ဖြစ်သူတို့အထင်တိုင်းလဲထိုတို့ဖြစ်ကြသည်ဟု၍၎င်းမိမိတို့စူးစမ်းသောပြည်ကိုဣသရေလမျိုးသားတို့အားမကောင်းသောသတင်းကြားပြော၏ဖယားသခင်ကကောင်းလွန်းလို့နုနယ်ပြ၏စီးတဲ့ခန္ဓာပြည်ကိုပို့တာဖယားပို့တဲ့ပြီးကိုသူတို့ကဘာပြောလဲမကောင်းတဲ့ရင်ပြောတယ်ဟောဒီကနေ့အားပေးခြင်းနဲ့ဗျဖယားသခင်ကတင့်ကိုကောင်းတယ်လို့ထင်ပြီးစီစဉ်တဲ့အရာကိုဟာငါတော့မဖြစ်ပါဘူးလို့တင်ကပြောလိုက်ရင်တင်ခံမခံစားရပဲသူများခံစားရလိမ့်မယ်အဲ့ဖယားသခင်ကကောင်းလို့ပို့တာနုနဲ့ပြားရည်စီးတယ်ဆိုတာဟာနုနဲ့ပြားရည်ဆိုတာကုန်ပြီနုဆိုတာလည်းအားရှိဆုံးပြားရည်ဆိုတာလည်းအားရှိဆုံးအဲ့လောက်ကောင်းတဲ့ပြီးကိုပို့တော့သူတို့ဘာပြောလဲမကောင်းတဲ့ရင်ပြောတယ်ไอ้เสยอกก็จောက်ပြီးမကောင်းသတင်းတွေပြောတာဟာပြောတဲ့အခါမှာအဲ့သတင်းကိုကြားပြီးအစ်ရလူမျိုးတွေကဘာလို့လဲဟာငါတို့ပြန်လှည့်မယ်ပဲဖြစ်ကုန်အဲ့ဆိုရင်ခန္ဓာမင်းမတော်တဲ့ငါတို့ပြန်လှည့်မယ်တဲ့အဲကုတုပြီးကြုံမဲပြန်လှုပ်မယ်တဲ့ဟာရှုပ်ကုန်တော့လူကမှတ်ထားပါအခုအရေးကြီးတာပြောမယ်သူကအိတ်လို့မရတာကြောက်ပြင်အိတ်လို့မရဘူးလူကမှတ်ထားပါဖျားနိုင်မမွေ့လျော်ရင်လူကကြောက်တက်လာနှုတ်ကပတ်တော်မရှိရင်လူကစိုးရင်တက်လာတရားစကားနဲ့မရက်တည်ရင်လူကကြောက်တက်လာလူကကြောက်တက်ရင်ဘာဖြစ်လာပြောတာတွေမှားလာတယ်အတွေးခေါ်တွေမှားလာတယ်ညီးတွားတာတွေပါလာတယ်တောင်တင်းချစ်တော်ညီကိုမောင်မကျတို့သိုးတွေဟာလေအဲ့လိုမရတာတို့တခါလေးหนีလို့မရတာဆိုတာအဲ့ကြောက်စိတ်ကစိုးမွေးရင်หนีလို့မရတော့တောက်ကျော်မြင်းပြောတယ်ကျန်းစာတော်လုံးမှာ365ချိန်မကြောက်နဲ့လို့ကျန်းစာမှာရေးထားတယ်ဗျတောက်သိုံထင်းတိုင်းဖေးကမကြောက်နဲ့လို့ပြောတာသိုးဆိုတာကြောက်ရင်အဲ့လိုမရအောင်အတင်းကိုအဲ့လိုမရမယ့်အရာကြီးကိုစဉ်းစားပြီးမကြောက်နဲ့အဲ့ကျွန်တော်တို့ကြောက်ရမှာကသိုးဒိန်းလို့ခေါ်တဲ့ဖယားကိုပဲကျွန်တော်ကြောက်ရမှာဖြစ်တယ်။သိုးဒိန်းရှိတဲ့ကြီးသိုးလုံးချုံနေမိတ်ဆွေ။တောင်းဒီနေ့သိုးတွေကခြံထဲမှာနေသူတို့ရဲ့တကားဝမှာသိုးဒိန်းကထိုင်ပြီးစောင့်နေတာ။သိုးတွေကတော့တညာလုံးအိတ်တာသိုးဒိန်းကမအိတ်ဘူးထိုင်စောင့်နေတာ။ဒီတကားဝကိုဘယ်သူဝင်လာမလဲစဉ်းစားနေ။လာတဲ့သူအားလုံးဟုတ်တယ်ဝင်လာတဲ့အန်ရအားလုံးသူပဲရှင်းတာ။သိုးကထရှင်းရတာမဟုတ်သိုးဒိန်းကပဲရှင်းတာ။တော်တကယ်ရပါခြင်းနဲ့သူမအိတ်စီသောအရာများเนาะကျွန်တော်ဒီကနေ့လေ့လာနေတဲ့ခေါင်းစဉ်ကသူမအိတ်စီသောအရာများမှာကြောက်ရင်သူမအိတ်ဘူးတောင်းတကယ်သင်္တတ်တာမှာလဲကြောက်ချင်းဆိုရင်ချင်းတိတ်များလိုက်တဲ့အိတ်လို့မရမှာမဟုတ်တော့စားလို့ဝယ်မှာမဟုတ်တော့နေလို့ထိုင်လို့မကောင်းတော့တောင်းတကယ်ချားစာကနှုတ်ကပတ်တော့ကျွန်တော်ပြောတာမဟုတ်ပါဘူးသင်ဖျက်စကားပြောတာပါဟောဒီကနေ့နှုတ်ကပတ်တော့စကားပြောတယ်မကြောက်နဲ့မိတ်ဆွေမဆွရင်ပါနဲ့ဟုတ်တယ်တချို့ຢာလေးတွေကလဲမဖြစ်သေးတော့တခါလေဆိုရင်ကောင်းဆိုရင်နိုင်တယ်ဆိုရင်လောက်အောင်လဲတခါလေတချို့အရာတွေကချိမ့်ချောက်မှုလေးတွေရှိတတ်တယ်တင်းရဲ့ဘဝမှာလောကကြီးရဲ့စိန်ခေါ်မှုချိမ့်ချောက်မှုတွေရှိတယ်သို့ပေမဲ့တင်းမချောက်နဲ့မဆိုရင်နဲ့ဘယ်သူရှိလဲတဲ့အနာမှာသိုးဒိန်းလို့ခေါ်တဲ့ဖခင်ရှိတယ်တောင်ဆာလန်ဆရာကဒီဆာလန်23ရေးပြီးသူတခါလေပြောတယ်တင်းမင်းကြီးလွန်မောသောကြိုက်နေသူရှောက်သွားတော့လဲဘေးရနေကိုမချောက်ဘူးအเจ้าမူကကိုရိုဒီကျွန်တော်နဲ့တူရှိတယ်ဆိုတော့သိုးဒိန်းကသိုးနဲ့တူရှိတယ်လို့သူပြောတာဒါပေမဲ့ခုလိုရှိတယ်သိုးဒိန်းကသိုးနဲ့တူရှိတယ်သူကသာသူဒိန်းရှိရအဝေးမပြေးဘူးပဲလူတာအခုလေဒီမှာကြည့်လေသူတို့ဘုရားအကွဲကားတယ်အဲ့ဆယ်ယောက်ကပြောအာမဖြစ်နိုင်ဘူးဗျာတဲ့ကျွန်တော်ပြန်လှည့်မယ်တဲ့အဲ့မှာဘုရားသခင်ကဒီဆယ်ယောက်စကားကိုနားထောင်ရမလားဆိုပြီးဘုရားကအမျက်ထွက်ပြီးဘာပြောလဲဆိုတော့မောရှိကအဲ့ဆယ်ယောက်စကားနားမထောင်ခိုင်းနဲ့
I say I was a gun now, tell me Upian Lem, I'm shed at the down. I go through ne yet lazy, I cannot be so done at I. The yako, the ne known, I wouldn't lazy at Orama Biambame. Dojanaga through knee like the air. Take her through Lare, Che Male, thou shalt be a juila vida. I went to knee like the John Babile Biampa. Aradini diao chijam piano, through canave nirano, canave chowda. Dame Banase Biambale. Nelly, or digging warm, a vision. Then canale manine, canale machone, then bian bia maga, a miai champion be player. Are a general jawa ma piao with jawa. Don't you say I was a girl not on a kama? Piat can't be ore. I say I was a girl not on a jawne. Ditore manilize, payame, bienne. Athena say a tattoo, I nilize, dream of pia shen. Now cana be you, Athena say, oh, where I made it. David Kushi, other than say a tama, Nayaw, where we are me, Yoshu Nekala, not your early papia. No, your papia me, Dolly Jankani suddenly. And yet, those are corn and those are shimma. Cannon be go macounder in Chabio, those rudy, Tabia Shiro night. Galana bean hit the jali eat. Toby go Susan, you to other to do no either Yoshu ne, ye puna either gala do that at the chanda yai. Macounder in bure, chop me so ye moody where young bure like this say, Yau Galana in the yard. Time account in your hap shin nine, loop your Yoshu gala at the Chanda yard. Or digging it in Halley, so yin jow yin, naka the yard, siglet the yard, eh? Payaga thing would be my gongi let a kali come in the wall. Now digging him so yin a misui, machone, then nama piashi, down two illumia, never did chow day, mapile, illumia two, illumayazida, chow yon jin shing, ignia, down chow yon jin, mu mong lao shin, mapile, illumia. ดาวดิงนี่จรุอัตตะมาจောက်ยืนญินซุยืนญินสอจรุอพอบ่ฮู้ตู้เด้งก็จรุอพอဖြစ်တယ်ดาวจ้างษาเด้มานอกจောက်ตะเตตูลောตะดาวจ้างษามาลောตะสกาเนี่ยดาวุอีสกาโหရှင်ပြောจิกวาวจังคันนี่ 19 ชิ่มมา ဟာကျွန်တော်သမီးနှစ်ယောက်ကိုယူသွားပါတယ်ကဲကျူးသူ့စကားလဲလွယ်လိုက်တာဗျာလောတာကြောက်ကြောက်လန့်လန့်ရှောက်ပြောတာမိသားစုဆုံးရှုံးတော့မှာကောင်းကင်တော်ဟာမင်းသမီးတွေပြေးကြမလို့တဲ့ငါတို့ရှင်းမယ်လောတာစကားကြောက်စိတ်ပါတော့ခလေးတွေနေရင်ထိုင်ရင်ဒုက္ခရောက်တော့မှာဘောမမတ်တာကြောက်စိတ်ပါရင်လေပြောတဲ့စကားအကုန်လွဲကုန်ကြည့်ပေါင်းသူ့သမီးနှစ်ယောက်ကိုသူထုတ်ပေးနေတယ်ဒါပေမဲ့ဒါဝိစကားကြတော့
ားနာမနဲ့လာတာတော့ဒီကနေ့လောတာစကားအိမ်ရသမီးနှစ်ယောက်ကိုလေလမ်းပေးရအောင်သူလုပ်ပြနေတယ်ဒါဝိတ်စကားကြတော့ဖယားနာမနဲ့ပြောတော့ဂေါလိယခေါင်းဖြတ်လိုက်နိုင်တယ်တော့ဒီကနေ့ကျွန်တော်ကလောတာစကားထဲမှာပါလာလားဒါမှမဟုတ်ဒါဝိတ်စကားထဲပါလာလားစဉ်းစားလောတာကကြောက်ကြောက်လန့်လန့်နဲ့ပြောတာအိမ်ကရှိတဲ့ဟာတောင်ဆုံးချုံတော့ဒါပေမဲ့ဒါဝိတ်ကြတော့သူတို့ဣသရေလတိုင်းမျိုးချင်းချောက်တဲ့ဂေါလိယကိုသူပြောတဲ့စကားရှင်းတယ်ငါဖယားနာမနဲ့လာတာတော့ဒီကနေ့ချက်တော်သူများတဲ့နေ့စဉ်သွားမှာဖယားနာမနဲ့ပဲသွားမယ်ဖယားနာမပုံချီပါစေတော့ဒီကနေ့သိုးဟာတဲ့ကြောက်တက်ရင်ဘာလို့လို့မရဘူးလဲအိတ်လို့မရဘူးဒါကြောင့်သိုးမအိတ်စေသောအရာများမှာအချက်၄ချက်ရှိတယ်နံပါတ်၁တစ်ချက်ကဘာလဲသိုးသည်ကြောက်တက်ရင်အိတ်၍မရဘူးအဲ့တော့ဒီကနေ့သွတ်စင်ကျင်စရာတစ်ချက်တည်းပဲကြောက်တာစိုးရိမ်တာသင်နဲ့မဆိုင်ဘူးသင်နဲ့ဆိုင်တာသိုးထိန်နဲ့ပဲဆိုင်နေပူဆွေးခြင်းဝမ်းနည်းခြင်းအသင်နဲ့မဆိုင်ဘူးသင်နဲ့ဆိုင်တာချီးမွမ်းခြင်းဆုတောင်းခြင်းပဲဖြစ်တယ်လောကကိုအတချိန်လုံးကြည်တာသင်နဲ့မဆိုင်ဘူးသင်ကြည်ရမှာသိုးထိန်လို့ခေါ်တဲ့ဘုရားရဲ့လက်တော်ဖြစ်တယ်ဘုရားရဲ့မျက်နာတော်ဖြစ်တယ်ဒါကြောင့်ဘုရားကိုမျက်နာမှုပါသိုးထိန်ဘုရားကထိုးအရှင်ကကျွန်တော်တို့တာဝန်ယူမှာဖြစ်တယ်တော်ဒီနေ့သိုးမအိတ်စေတဲ့အရာများအချက်၄ချက်မှာနံပါတ်၁သိုးစီကြောက်တတ်ရင်အိတ်၍မရပါဘူး။ဒါကြောင့်ချက်သောယုံကြည်သူများမချောက်နဲ့မစိုးရိမ်နဲ့။သင်တို့နဲ့အတူဖျားရှိတယ်။သင်တို့နားမှာဖျားရှိတယ်။ထိုဖျားကကျွန်တော်တို့ကိုအမြင်ကွယ်ကာမှဖြစ်တယ်။ဟုတ်တယ်ထိုဖျားကွယ်ကာရင်ထိုဖျားကကျွန်တော်တို့ကိုစောင့်ထိန်ရင်ကျွန်တော်တို့ကငြိမ်ဝှက်ချင်းခံစားရမယ်။ဒါကြောင့်တချင်းတပုတ်အကြောင်းအရာလေးပြောပြီးကျွန်တော်ညီကုန်းချုပ်ချင်တယ်။ဆာရာအာဒန်ဆိုတဲ့အမျိုးသမီးလေးကသူ့အသက်၅နှစ်သမီးမှာသူ့အမေကဆုံးသွားတယ်။အတူချုံမီပြောရင်တော့မိခင်မရှိဘဲနဲ့သူကြီးပြင်းလာရတယ်
သူသက်32နှစ်မှာသူချို့တဲ့တဲ့မိသားစုအနေနဲ့ကြီးပြင်းလာပြီအသက်32နှစ်မှာသူမင်းသမီးရုပ်ရှင်မင်းသမီးဖြစ်လာတယ်ဒါပေမဲ့အဲ့ချိန်မှာပဲသူ့အမကကျမကြီးအားနေတယ်အမရဲ့ကျမကြီးအားနေတဲ့ကြောင့်အဲ့မင်းသမီးဘဝကရက်နာပြီးအမကိုသူကပြန်ပြုစုပါတယ်ပြုစုရတဲ့ခါမှာဟာသူ့အိမ်မှာမပြေလည်မှုတွေခက်ခဲမှုတွေများတော့သူကသူစဉ်းစားတယ်ဒို့အိမ်မှာ ဖယားတော်ရှိရလားလို့သူအဲ့လိုစဉ်းစားတဲ့အချိန်မှာပဲဖယားစကားပြောတယ်ငါမင်းနဲ့တူရှိတယ်အဲ့အချိန်မှာပဲသူ့သင်းဦးဆရာသူတို့ညီမနှောက်ကိုခေါ်ပြီးတော့သူတို့တချင်းလေးပါလေးနည်းနည်းရေးတတ်တော့ကဲတချင်းရေးပေးပါဆိုတော့အဲ့အချိန်မှာစာရအာရံကသူကဖယားကိုဆုတောင်းပြီးကိုတော်ကျွန်တော်နဲ့တူရှိကျွန်တော်နဲ့တူရှိတယ်ဆိုရင်ကိုတော်အကောင်းဆုံးတချင်းပေးပါသူဆုတောင်းပြီးရေးတဲ့အခါမှာကျွန်တော်ကဘာကျော်တချင်
ကျွန်တော်တို့ကအဲ့ဒီအချင်းစာသားတစ်ခုချင်းစီတိုင်းမှာကိုတော်ကျွန်တော်နဲ့အတူရှိတယ်ဆိုတာတွေ့ရတယ်အဲ့စာသားထဲမှာပါတယ်ထွက်ပြေးရာကုန်တယ်ရာကုန်ကဟုတ်တယ်သူဒုက္ခရောက်ပြီးထွက်ပြေးပေမဲ့ကြောက်ခဲတဲ့ခေါင်းအိတ်တဲ့အခါမှာလဲဖယားကသူနဲ့အတူရှိကြောင်းသတ်သိပြတယ်ဒါကြောင့်အဲ့ဆာရာအာဒန်ရဲ့အဲ့တဲ့ချင်းဟာကမ္ဘာမှာနာမည်ကြီးသွားတယ် ချုပ်တဲ့တဲ့မိသားစုကပေါက်ဖွားလာတယ်ငါနဲ့ဒီမှာအမေရသေးတယ်သူတို့နားမှာဖယားတော်ရှိရဲ့လားလို့စိုးရင်တက်တက်ဆာရာအာဒမ်သူ့ကိုဖယားပေးလိုက်တဲ့ဒီစာသားတွေကဒီကနေ့အထိဒီသင်းစာသားကိုတော်နဲ့နီးစီပါဦးဒီလူတွေကနေ့တိုင်းဆိုပြီးခွန်အားယူကြတယ်ဒီကနေ့ချက်သုံးကြီးကိုမောင်မမြကိုတော်ကကျွန်တော်နဲ့အတူရှိပါတယ်သူတို့ရင်းကျွန်တော်နဲ့အတူရှိတယ်မစိုးရင်ねကျွန်တော်တို့တိုးတွေရတာတိုးတိုင်းကို
Sanojima, Jerubian Jayama, Pede, Jana, the Yok Chinzi Rainbo, Piake Tavi, Gaunchi, Bibasi, Sit down Jabasu, Pia Jesu Dine, Jado, the Yazga, the Sausia, Pisiva, Nalonama, Miesueziva. Jeru Tuha, Paya, Tu Dingu, Chiama, Pede. Down Jeru Chiame, Yaguda, Sisi, Miochi, Tatumia, Pisiva. Loga Jigo, Chi, Suying, Chama Poyari, Shibime. Do dengu chi yin, wam yau chin, nate chin, chi nasia, yanai jang, tamadia, apchen, kulong do tu. Do gedu. Do dengu miao chi bami hu, wankan do tu, alung podu. Tavia piadi, drungo gangji bi, saumaro mubazi do. Tavia piadi, drungo nai shu mina rolin to yaguna chisu piro mubazi do. Tavia piadi, drungo alung miao chi, jewa chanta jin piro mubazi do. Nana go shank a miro daro than shaman yon tan obama, ning the chin wam yau chin. Gaunji Trewa Geno di, digging in Tokwad or Natam Kanyuja, do to Mia Anum Bodu, do deng look correct, Piakan Tan Obama, Chide, Gaunji do di, Gala Semeda of the Shitty Nibazido, Ami. Jesu de Mare, Jana do Yok Chinzi, Pia Gaunji Bibasi, God bless you all, Ami.